ခဲအားလုံးပဲမင်္ဂလာပါဒီနေ့ရှင်းလင်းတက်ဆက်ပေးမယ့်အစီအစဉ်နဲ့ကြိုဆိုပါရစေဒီနေ့မှာတော့ Mobcash နဲ့ Epo Software ရဲ့အားလုံးအရေးပါတဲ့အစစ်မြင့်တင်မှုအသစ်အကြောင်းကိုအသေးစိတ်ရှင်းလင်းသွားမှာပါဒီအစစ်မြင့်တင်မှုပါလို့အရေးကြီးတာလဲဆိုရင်လုပ်ငန်းလက်ပတ်မှုဆိုင်ရာထင်းချုပ်ခွင့်အလုံးစုံကို agent ရဲ့လက်ထဲကိုတိုက်ရိုက်လွှဲပြောင်းပေးလိုက်တဲ့ကြီးမားတဲ့အပြောင်းလဲတစ်ခုဖြစ်နေလို့ပါပဲမိမိငွေသားကိုမျှတအောင်ထိန်းကြီးပါဒီနေ့တော့ကိုမျှတအောင်ထိန်းကြီးပါဆိုရဒီစကားလေးကတကယ်ကိုထိမိတယ်နော်တကယ်တော့ငွေသားစီစဉ်မှုကိုထိရောက်စွာစီမံခန့်ခွဲနိုင်ခြင်းဟာ agent တယောက်ရဲ့နေ့စဉ်လုပ်ငန်းခွင်အောင်မြင်မှုအတွက်အရေးအကြီးဆုံးအခြေခံအုတ်မြစ်ပါပဲကိုယ့်ရဲ့ငွေသားလက်ကျန်ကိုတိတိကျကျတီးပြီးမှန်မှန်ကန်ကန်ထိန်းကြီးမှန်မှသာဒီနေ့တာလုပ်ငန်းဆောင်တာတွေကိုချုံးဝဲစွာနဲ့စိတ်အေးချမ်းသာစွာဆောင်ရွက်နိုင်မှာဖြစ်ပါတယ် Okay ဒီကနေ့အဓိကလေ့လာသွားမယ့်အကြောင်းအရာ6ခုရှိပါတယ်အသစ်ဆက်ဆက် EPOS အတွေ့အကြုံလှုပ်ဆောင်ချက်များကိုဖွင့်လှစ်ခြင်းငွေသားစီမံခြင်းဗန်ဒါရေးစောင့်ကြည့်ခြင်းအစီရင်ခံစာများနဲ့အဓိကအချင်းချုပ်ဆိုပြီးအဆက်လိုက်သွားကြပါမယ်ပထမဆုံးအနေနဲ့အပိုင်းသက်ဖြစ်တဲ့အသစ်ဆက်ဆက် EPS အတွေ့အကြုံတောင်းကိုစကြည့်လိုက်ရအောင်အရင်တုန်းကဆိုရင်အခြေခံလှုပ်ဆောင်ချက်လေးတွေလုပ်ဖို့တောင်မှအကူအညီပေးရဲ့အဖွဲ့ support ကိုဆက်သွယ်ပြီးအချိန်ကုန်ခံစောင့်ဆိုင်ခဲ့ရတာကိုမှတ်မိကြအောင်ပါအခုတော့အဲ့ဒီလိုမျိုးခုနေရတဲ့ခေတ်ကြီးကုန်သွားပါပြီအစစ်မြင့်အမင်ပန်းတွေကိုကိုယ်တိုင်အပြည့်အဝထိန်းချုပ်အသုံးပြုနိုင်တဲ့အနေအထားကိုလုံးဝကိုပြောင်းလဲသွားပါပြီဒါပေမဲ့ဒီလိုအထူးအခွင့်အရေးဖြစ်တဲ့ admin panel ထိန်းချုပ်ခွင့်ကိုလူတိုင်းချက်ချင်းရရှိမှာတော့မဟုတ်ဘူးပေါ့ဗျာဘာဒီလိုမလဲဆိုတော့တည်ငြိမ်ပြီးတက်ကြွတဲ့ငွေကြေးလဲပတ်မှုရှိရပါမယ် e-post တွေလောက်ခံ agent တွေနဲ့ပုံမှန်အလုပ်လုပ်နေသူဖြစ်ရမယ့်ပြင်လုံခြုံရေးစည်းမျဉ်းတွေကိုလည်းတိကျစွာလိုက်နာရပါမယ်ရေရှည်တည်ငြိမ်စွာလုပ်ကိုင်နေပြီး manager ရဲ့ခွင့်ပြုချက်လဲလိုအပ်ပါတယ်အတွင်းရေးစစ်စစ်မှုတွေပြီးဆုံးမှသာဒီခွင့်ရေးကိုရရှိမှာပါကဲအပိုင်းနဲ့လှုပ်ဆောင်ချက်တွေကိုဘလို့စခင်ဖွင့်လှစ်မလဲဆိုတာကိုဆက်သွားရအောင်စနစ်ကိုဖွင့်ဖို့ရလုပ်ငန်းစဉ်ကအရင်ကိုရွှေ့ရှင်းပါလေတိကျ login ဝင်ရမယ့်အချက်လက်တစ်တွေလုံးဝမလိုပါဘူးလက်ရှိသုံးနေတဲ့ mortgage app ကနေ log out ထွက်လိုက်ပါပြီးရင်လက်ရှိသုံးနေတဲ့စကားဝင်နဲ့ပဲပြန်လဲ login ဝင်လိုက်ပါပြန်ဝင်လိုက်တာနဲ့တပြိုင်နက်လှုပ်ဆောင်ချက်ကာလအသစ်တွေဟာအလို့အလျောက်ပေါ်လာမှာဖြစ်ပါတယ် Okay အပိုင်း3ဖြစ်တဲ့ငွေသားလက်ကျန်စီမံခန့်ခွဲခြင်းအကြောင်းကိုရောက်လာပါပြီဒီမှာကြည့်လိုက်ပါရခုအခါမှာစိုင်းတဲ့ကနေမိမိအလိုရှိတဲ့ e-boss တကူချင်းစီကိုတိုက်ရိုက်ရေးချပြီးတိကျစီစီမံခန့်ခွဲနိုင်ပြီဖြစ်ပါတယ်မြင်းခွဲမှာ e-boss ဆိုင်ရင်တွေကိုရှင်းလင်းစွာမြင်တွေ့နိုင်ပြီးကိုလိုအပ်တဲ့ပြည့်ဖြူမှုတွေကိုလွယ်ကူစွာပြုလုပ်နိုင်ပါတယ်ဒီညမှာနောက်ထပ်အလွန်ကိုအတိုးဝင်တဲ့အချက်လေးတစ်ခုရှိပါသေးတယ် app ရဲ့အပေါ်ဘက်မှာရှိတဲ့ status bar လေးကိုနှိပ်လိုက်တာနဲ့အဲဒီ e-post မှာအလိုလုံးနေတဲ့ငွေကန်ရဲ့အသေးစိတ်အချက်လက်တွေနဲ့လေးစာအတိအကျကိုပါချက်ချင်းမြင်တွေ့နိုင်မှာပါဒါဟာစောင့်ကြည့်စစ်ဆေးရမှာတကယ်ကိုအဆင်ပြေတဲ့လှုပ်ဆောင်ချက်လေးပါငွေသားလက်ကျန်ကိုစီမံရန်မှာအဓိကလှုပ်ဆောင်ချက်တစ်ခုရှိပါတယ်ပထမတစ်ခုကငွေသားထည့်သွင်းခြင်းမှာ customer တွေများကြီးနိုင်သွားတဲ့အခါပေးချေဖို့ငွေမလောက်တဲ့ပြဿနာကိုဖြေရှင်းဖို့တုံးပါတယ်ဒုတိယတစ်ခုကတော့ငွေသားထုတ်ယူခြင်းမှာဒါကတော့ agent တွေရဲ့ကိုယ်ပိုင်လိုအပ်ချက်တွေအတွက် EPOS ထဲကနေငွေကိုပြန်လည်ထုတ်ယူခြင်းတဲ့အခါအသုံးပြုရတော့ဖြစ်ပါတယ်ဒီနှစ်ခုရဲ့ခြားနားချက်ကိုရှင်းရှင်းလင်းလင်းတီးထားဖို့တော့လိုပါမယ်add cash ခလောက်ကိုနှိပ်ပြီးငွေသားကိုကိုယ်တိုင်ထည့်သွင်းလိုက်တဲ့အခါ e-boss ရဲ့လက်ကျန်ငွေပမာဏဟာချက်ချင်းမြင့်တက်သွားပါမယ်ဒီတော့ customer တွေကိုငွေအများပြန်လဲထုတ်ပေးနိုင်မယ့်အနေအထားကိုလွယ်ကူစွာရုပ်ရှိသွားတာပေါ့စန့်ကျင်ဘက်အနေနဲ့ collect cash ခလို့ကိုအသုံးပြုပြီးငွေသားကိုကိုယ်တိုင်ထုတ်ယူလိုက်တဲ့အခါလက်တလောသုံးနိုင်တဲ့ e-post လက်ကျန်ငွေပမာဏဟာလျော့ကျသွားမှာဖြစ်ပါတယ်။ဒါတွေကိုအဆက်နိုင်ငံနဲ့ယုံနေတဲ့လုံလုံခြုံခြုံလှုပ်ဆောင်နိုင်သွားပါပြီ။ဒီနေရာမှာတတိထားရမယ်အရင်ရည်ကြည့်တဲ့အချက်လေးတစ်ချက်ရှိတယ်။အခုလုပ်ခဲ့တာတွေကလက်ကျန်ငွေ balance ကိုပဲအထူးအလျှော့လုပ်တာပါ။ပုံမှန်ငွေသွင်းငွေထုတ်လုပ်မှန်းစနေနေမတူပဲဒီကိုယ်တိုင်ပြုပြင်မှုတွေကြောင့် e-post ရဲ့အလုံးစုံကန့်သက်ချက် limit ကြီးကတော့လုံးဝကိုပြောင်းလဲသွားမှာမဟုတ်ပါဘူး။ကဲအပိုင်းလေးဗန်ဒါရေးအုပ်စုနာစောင့်ကြည့်စစ်ဆေးခြင်းအကြောင်းကိုဆက်လေးလာချအောင်login ပြန်ဝင်လိုက်တာနဲ့အစွမ်းထက်တဲ့လုံဆောင်ချက်တွေပွင့်လာပြီလေ။ဘန်ဒါရဲ့အုပ်စုကနေစွစုပေါင်းလက်ကျန်ငွေကိုမြင်တွေ့နိုင်မယ်။ကောင်တာတွေကျငွေလွယ်လို့ရမယ်။အမိုက်ဆုံးကတော့အကူညီပေးရေးဖွဲ့ကိုဆက်တက်စရာမလိုပဲလက်အောက်ခံ agent တွေကိုတိုက်ရိုက်ငွေဖြည့်ပြီးလို့ရသွားတာပါပဲ။ကန်တဲ့ချက်တွေနဲ့လုံဆောင်မှုအားလုံးကိုလည်းလွတ်လပ်တဲ့လုပ်ငန်းမန်နေဂျာတယောက်လိုအကိဝါချီယာကန်ဆောင်ကြည့်လို့ရသွားပါပြီ။ဒီနေရာမှာမေးစရာတစ်ခုရှိလာပြီ။ပင်မမျက်နှာပြင်မှာကလက်ကျန်ငွေနဲ့ e-post ကန်တဲ့ချက်ကိုပဲပြထားတော့အမှန်တကယ်ရထားတဲ့အမျက်ခွေတွေကဘယ်မှာသွားပုံးနေလဲဆိုလာမျိုးပေါ့အဖြေကတော့ရှင်းပါတယ်
လွယ်လွယ်လေးပါဘက်ဘက်အပေါ်တောင်းကလူပုံစံ profile icon လေးကိုနှိပ်လိုက်ပါပြီးရင်ဘန်ဒါကြီးအုပ်စုဒါမှမဟုတ်အစီရင်ခံစားများဆိုတဲ့ကန်တာကိုဖွင့်လိုက်ပါအဲ့ဒီမှာမိမိရှောက်ဖွင့်နေတဲ့အမျက်ငွေပမာဏကိုတည်တံ့လုံလုံခြုံခြုံနဲ့ရှင်းလင်းစွာပြထားတာတွေ့ရပါလိမ့်မယ်အမျက်ငွေဆိုတာပဲမလက်ချံငွေနဲ့မတူပဲတိကျခွဲထားတယ်ဆိုတာသတိပြုပါနော် ဆက်လက်ပြီးတော့ပိုင်းကအစီရင်ခံစာများနဲ့လက်အောက်ခံအေဂျင့်များအကြောင်းကိုတွားလိုက်ရအောင် အရင်လိုအစီရင်ခံစာလေးတစ်ဆောင်လိုချင်လို့အကူအညီပေးရေးအဖွဲ့စီကနေတောင်းခံပြီးထိုင်ဆောင်နေရတဲ့ခေတ်ကကုံဆုံးသွားပါပြီ။ယခုအခါမှာတော့ကိုပိုင်အကောင့်ထဲကနေငွေပေးချေမှုရာဇဝင်တွေအစီရင်ခံစာတွေကိုကိုယ်တိုင်ထုတ်ယူခွင့်ရရှိသွားပြီထင်လို့ Master Agent တွေဟာမိမိကိုယ်တိုင်အစီရင်ခံစာတွေဖန်တီးပေးနိုင်တဲ့အာဏာပိုင်တွေထက်လာပါသည် Master Agent တွေတမကပါဘူးလက်အောက်ခံ Agent တွေလည်းသူလူဘာသာလွတ်လွတ်လပ်လပ်စစ်ဆေးလို့ရပါတယ်ငွေပေးချေမှုရသဝင်ကိုတွားမယ်လိုချင်တဲ့အချိန်ကာလကိုကိုယ်လိုက်ရွေးမယ်ပေးတာပါပဲကဲဒီနေရာမှာအကြံပေးချင်တာလေးတစ်ခုကတော့တကယ်လို့အချက်အလက်တွေချက်ချင်းကိုပေါ်လာဘူးဆိုရင်အကောင့်ကနေခဏ log out ထွက်ပြီးပြန်လဲ login ဝင်လိုက်ပါအားလုံး okay သွားပါလိမ့်မယ် ဒါပေမဲ့ဒီလောက်ကြီးမားတဲ့ထိန်းချုပ်ခွင့်တွေရလာပြီဆိုတော့လုံခြုံရေးကအရန်အရေးကြီးလာပြီပေါ့ကိုယ့်ရဲ့စကားဝက် password တွေကိုဘယ်သူနဲ့မှလုံးဝမဝင်များပါနဲ့ငွေလွှဲတာတွေမှန်သမျှကို agent ကိုယ်တိုင်ပဲအပြည့်အဝထိန်းချုပ်ရပါမယ်အကူအညီပေးရေးအဖွဲ့ကတော့အချက်လက်မပေါ်တော့လို့မို့နီးပညာပိုင်းဆိုင်ရာအမားယွင်းလေးတွေရှိလာမှသာဝင်ရောက်ကူညီဖြည့်ရှင်းပေးတော့မှာဖြစ်ပါတယ် ကဲနောက်ဆုံးအပိုင်း6ထစ်တဲ့အထီးကအချင်းချုပ်ကိုရောက်လာပါပြီ အားလုံးကိုခြုံကြည့်လိုက်ရင်အခုဆိုရင်အပြေးဝလက်ခွင့်နဲ့လုတ်ပိုင်ခွင့်တွေက agent တွေရဲ့လက်ထဲကိုတိုက်ရိုက်ရောက်ရှိနေပြီဆိုတာရှင်းလင်းသွားပါပြီစဉ်းစားကြည့်ပါဒီလောက်မြန်ဆန်ပြီးပြေဆုံးတဲ့ထိန်းချုပ်နိုင်စွမ်းနေနေဆိုရင်မနှက်ဖြန်ကစားပြီးလူငန်းလေပတ်မှုတွေဘလောက်တောင်အရှိန်ဟုန်ပြင်းပြင်းနဲ့တိုးတက်တော်မလဲဆိုတာကိုပေါ့ဒီနေ့ပဲ app ထဲကိုဝင်ရောက်ပြီးဒီအစွမ်းထက်တဲ့လုတ်ဆောင်ချက်တွေကိုစတင်အတုံးချလိုက်ပါဒီအစီအစဉ်ကိုအဆုံးထိကြည့်ရှုလေ့လာပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်